ဆရာတို့ဒီ example ကိုဆက်ပြီးကြည့်လိုက်မယ်နော်အဲ့တော့ဒီ example မှာဆရာတို့ဒါမျိုး formula ပေးထားတယ် formula p is equal to x by y z เนาะအဲ့တော့ပြီးရင်ဆရာတို့ကဘာပေးထားလဲဆိုတော့ဒီမှာ x ရဲ့တန်ဖိုးက 23.1 plus or minus 0.5 เนาะအဲ့တော့ဆရာတို့ဒီညမှာ x ရဲ့တန်ဖိုးကဘယ်နဲ့ဘယ်ကြမှာရှိမလဲဆိုတော့ဒီမှာသူ့ရဲ့ x ရဲ့ upper bound lower bound ဒီမှာခြားရည်လိုက်မယ်เนาะ x ကဆရာတို့ကဒီမှာဘယ်နဲ့ဘယ်ကြမှာရှိမလဲဆိုတော့သူ့ရဲ့ upper bound က 23.1 ကို 0.5 ပါအဲ့တော့ဘယ်လောက်ရလဲဆိုတော့23.6 ရနော်။ကောင်းလိုက်ကြပါ23.6သူ့ရဲ့ lower bound ဆရာတို့ဒီမှာဆိုရင် 23.1 ကို 0.5 နှုတ်တော့ 22.6 အဲ့တော့အဲ့ဆရာတန်ဖိုးဘယ်နဲ့ဘယ်ကြမှာရှိမှာလဲတော့ 22.6 နဲ့ 23.6 ကြမှာရှိမှာ1ကြဆရာက 12.1 plus or minus 0.3 အဲ့တိုင်းမဲ့ဆရာက1ရဲ့ဒီ upper bound နဲ့ lower bound ကိုခြားရေးခြင်းမှာ1ရဲ့ upper bound က 12.1 နဲ့ 0.3 နဲ့ bound တော့ 12.4 သူ့ရဲ့ lower bound က 12.1 နဲ့ 0.3 နှုတ်တော့11.8 เนาะပြီးရင် z ကဆရာကဘယ်နဲ့ပြန်ကြမှာရှိမလဲတော့ 1.2 plus or minus ဆရာက 0.1 အဲ့တော့ကြောင့်မို့ဆရာကမှာဆိုရင် 1.2 နဲ့ 0.1 နဲ့ပေါင်းတော့ဆရာမှာ 1.3 ပြီးရင်ဆရာ 1.2 ကို 0.1 နှုတ်တော့ 1.1 เนาะအဲ့တော့ z ကဆရာက 1.1 နဲ့ဆရာက 1.3 ကြမှာရှိမှာเนาะပြီးရင်အခုဆရာတို့လောက်ခိုင်းတာပါလဲဆိုတော့calculate correct to three significant figures the upper bound and lower bound of p เนาะအဲ့တော့ဆရာတို့ရှာခိုင်းတာဒီ p ရဲ့ upper bound နဲ့ lower bound ကိုရှာခိုင်းတာအဲ့ဆရာတို့ဒီမှာ formula ကိုပြန်ရေးလိုက်မယ် p ရ x by y z အရင်ဆုံးဆရာတို့ဒီ upper bound of p ကိုရှာမယ်เนาะ upper bound of p အဲ့တော့ဆရာတို့ဒီမှာ upper bound of p ကိုရှာမယ်ဆိုလို့ရှိရင်ဒီတန်ဖိုးတက်နိုင်သမျှအကြီးဆုံးဖြစ်အောင်လုပ်ပေးရမယ်เนาะအဲ့တော့ဆရာတို့ဒီမှာဆိုရင်အကြီးဆုံးဖြစ်အောင်လုပ်ပေးရမယ်ဆိုတော့ x ရဲ့တန်ဖိုးဆရာတို့ဘာသုံးပေးရမလဲအကြီးဆုံးသုံးပြရမလားအသေးဆုံးသုံးပြရမလားเนาะအဲ့တော့တစ်ခုလုံးအကြီးဆုံးလုပ်ဖို့ဆိုရင် x ရဲ့တန်ဖိုးကလည်းဆရာကအကြီးဆုံးပြရမလားเนาะအဲ့တော့သူ့ရဲ့ x ရဲ့ upper bound ကဘယ်လောက်လဲဆိုတော့ 23.6 အဲ့တော့ဆရာကဒီမှာဆိုရင် x ရဲ့တန်ဖိုးကိုအကြီးဆုံး 23.6 သုံးပြမယ်ပြီးရင်ဆရာကဒီပိုင်းကြီးအကောင်ပိုင်းကြီးကပိုင်းကြီးမှာကျတော့ဆရာကတန်ဖိုးပိုင်းကြီးကတန်ဖိုးများလာလေတစ်ခုလုံးရဲ့တန်ဖိုးကသေးလာလေပါเนาะအဲ့တော့ဆရာကပိုင်းကြီးကတန်ဖိုးကသေးလေတစ်ခုလုံးရဲ့တန်ဖိုးကများလေတော့ပိုင်းကြီးတန်ဖိုးကိုလည်းဆရာကဘာလုပ်ပြရမလဲဆိုတော့အသေးဆုံးပြအောင်လုပ်ပြရမယ်အဲ့တော့မှဆရာကဒီတစ်ခုလုံးရဲ့တန်ဖိုးကများလာမှာเนาะအဲ့တော့ဆရာမှ y အောင်လဲဆရာကအသေးဆုံးတန်ဖိုးကိုသုံးပြရမယ် y ရဲ့အသေးဆုံးတန်ဖိုးကဘယ်လောက်လဲဆိုတော့ဆရာမှဆိုရင် lower bound က 11.8 เนาะအဲ့တော့ဆရာကဒီမှာ y အောင်ကျတော့ဆရာကဘာသုံးပြရမလဲတော့ lower bound သုံးပြရမယ်အဲ့တော့ y ကျတော့ 11.8 multiply အဲ့တော့မှပိုင်းကြီးကတန်ဖိုး z ကိုလဲဆရာကအသေးဆုံးပြအောင်လုပ်ပြရမယ်အဲ့တော့မှတစ်ခုလုံးညာကြီးမှာအဲ့တော့ z ကိုလဲဆရာကအသေးဆုံးတန်ဖိုး lower bound 1.1 ဆရာကသုံးပြရမယ်เนาะအဲ့တော့သူ့ဆရာကဒီမှာခဏပေါင်းနေနေလာမယ်ဆိုရင်ဆရာကဘာရမလဲတော့သူ့ခဏပေါင်းစမ်းနေမယ်ဆိုရင် 1.81 81 81 81 dot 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 ပေါ့နော်အဲ့တော့ဆရာတို့ဒီနေရာမှာဘယ်လောက်ယူခိုင်းလဲတော့ဒီမှာ3 significant figure ဖြတ်ခိုင်းတယ်အဲ့တော့3 significant figure ဖြတ်မယ်ဆိုရင် 1 2 3တော့ကျောင်းမှာဆိုရင် 1.82 ယူပြရမယ်နော်ဆရာတို့ယူပြရမှာဘယ်လောက်လဲဒါ 1.82 ဘေးနားမှာရေးပြရမယ်ဘေးနားမှာ 3SF ဆိုပြတော့နော်အဲ့တော့ဆရာမှာ upper bound ရပါတယ် upper bound ရပြီးနောက်တစ်ခုက lower bound of p เนาะအဲ့တော့ဆရာက p ရဲ့ lower bound အသေးဆုံးတန်ဖိုးကိုလိုချင်တယ်ဆိုလို့ရှိရင်ခုနကနေပြောင်းပြန်เนาะ h ကိုကြာတော့ဆရာကအသေးဆုံးသုံးပြန်အဲ့တော့ h ရဲ့အသေးဆုံး h ရဲ့အသေးဆုံးကဘယ်လောက်လဲ 22.6 ဟိုအောက်ကနှစ်ခုအောက်ကနှစ်ခုကကြာ p ကိုဆရာကသေးဖို့ဆိုရင်ပိုင်းကြီးကဘာဖြစ်ရမလဲဆိုကြီးပြရမလားเนาะပိုင်းကြီးကကြီးမှတစ်ခုလုံးကသေးမှာအဲ့တော့ y ကိုကြာတော့ဆရာကဘာလုပ်ပြရမလဲဆိုအကြီးဆုံးသုံးပြရမလားအကြီးဆုံးက 12.4နော် y ရဲ့တန်ဖိုးအကြီးဆုံးက 12.4 z ကိုလည်းဆရာကအကြီးဆုံးသုံးပြရမယ်အဲ့တော့ z ရဲ့တန်ဖိုးအကြီးဆုံးက 1.3 အဲ့တော့ဆရာတို့သုံးပြရမှာ 12.4 နဲ့ 1.3 ကိုသုံးပြရမယ်နော်အဲ့တော့သူ့ဆရာကဒီမှာအဲ့ဒါမဲ့ဆရာကခဏပေါင်းစပ်နေလိုက်မယ်ဆိုရင်ဘယ်လောက်ရမလဲတော့ 1.3 ဆရာကခဏပေါင်းစပ်နေလိုက်မယ်တော့ 1.40 နော်အဲ့တော့ဒီမှာဆရာမှခြိုက်လိုက် 1.401985 dot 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 ဒါမဲ့ဆရာကဘယ်လောက်ယူရမလဲတော့ 3 significant figure အဲ့တော့ကြောင့်မို့ဆရာက1.40 ပါနော်ဒီဒီယူပြန် 1.0403SF အဲ့တော့ဆရာကဒီမှာ p ရဲ့တန်ဖိုး p ရဲ့တန်ဖိုးကဆရာကဘယ်နဲ့ပဲကြမှာရှိမယ်တော့ p ရဲ့တန်ဖိုးကဒီဘေးနားလေးမှာရှိနေမှာနော် p ရဲ့တန်ဖိုးကဆရာက lower bound က 1.40 upper bound က 1.82 နော်အဲ့တော့ p ရဲ့တန်ဖိုးကဘယ်နဲ့ပဲကြမှာရှိမယ်တော့ 1.40 နဲ့ 1.82 ကြမှာတွားရှိမှာဆရာဒီ example ကိုဆက်ပြီးကြည့်လိုက်မယ်နော်အဲ့တော့ဒီ example မှာဗာလဲဆိုတော့ a circle has an area of 3.40 cm² to
two significant figure เนาะအဲ့တော့ဆရာကဒီနေရာမှာအရင်ဆုံးဒီ degree of accuracy ကိုဆရာကအရင်ရေးချလိုက်မှာเนาะအဲ့တော့ဆရာကဒီမှာ degree of accuracy ကဘယ်လိုပြောမှာ degree of accuracy เนาะအဲ့တော့ဆရာကဒီနေရာမှာဒီ 7.40 cm square ဘယ်လို rounding လောက်ထားလဲဆိုတော့သူက two significant figures ယူထားလို့ပြောเนาะအဲ့တော့ဆရာကဒီမှာတနည်းအားဖြင့်ပြောလို့ရှင် 1 2အဲ့ two significant figure တွားယူထားတဲ့အတွက်ကြောင့်မလို့ဆရာကဒီမှာ degree of accuracy ကဘယ်လိုဖြစ်မလဲဆိုတော့ဆရာက 0.1 ဖြစ်မှာပေါ့နော်အဲ့တော့အဓိပ္ပာယ်ကဘာလဲဆိုတော့ဆရာကဒီမှာဒီ circle area ကိုဆရာက measure လုပ်မယ်ဆိုလို့ရှင် 7.3 7.4 7.5 เนาะအဲ့လိုမျိုးဆရာကဒသိန်းနဲ့ဒသိန်းကြမ်းမှာ तू ကဘယ်လောက်กว่าမလဲဆိုတော့ဆရာက 0.1 cm square กว่าမယ်လို့ပြောအဲ့ဒါအဲ့တော့ကြောင့်မလို့ဆရာကဒီ degree of accuracy ကဒီနေရာမှာဘယ်လောက်လဲဆိုတော့ तू က 0.1 cm square အဲ့တော့ဆရာကဒီမှာနံပါတ်1ကဘာရှာကန်လဲဆိုတော့ find correct to three significant figure the upper bound of the radius နော်ဆရာကဒီမှာ radius ရဲ့ upper bound ရှာကန်တယ်အဲ့တော့ဆရာကအရင်ဆုံးဒီနေရာမှာဒီ circle area ကိုအရင်ချရည်လာအဲ့တော့ area of circle area square ကဆရာကမှာဆိုရင် pi r square အဲ့တော့ဆရာက r square is equal to a by pi အဲ့တော့ r is equal to square root of a by pi အဲ့တော့အခုဆရာတို့လိုချင်တာကဘာလဲဆိုတော့ဆရာကဒီradius r ရဲ့ upper bound ကိုလိုချင်တာနော် radius r ရဲ့ upper bound ကိုဆရာကလိုချင်တယ်ဆိုလို့ရှင်ဒီ area မှာဆရာကဘာသုံးပြရမလဲ area မှာလည်းဆရာက upper bound သုံးပြရမှာနော်အဲ့တော့ဆရာကဒီမှာဘာရှာကြည့်မလဲဆိုတော့ဒီဆရာက upper bound of area ကိုဆရာကအရင်ဆုံးရှာလိုက်နော်ဆရာတို့ဒီမှာဘာကိုရင်ရှာမလဲဆိုတော့ upper bound of a ဒါကိုဆရာကအရင်ရှာအဲ့တော့ဆရာကဒီနေရာမှာ area က 7.4 cm square ဆိုတော့သူ့ရဲ့ upper bound ဆိုတော့ဘယ်လိုလောက်မလဲ7.40 plus 0.1 divided by 2အဲ့တော့ဆရာကဘယ်လိုရမလဲ 7.45 ရမယ် 7.45 cm square ဟောတခါရဆရာတို့ဟောပါရှာလိုက်မယ်နော် lower bound မှာတခါရတန်းရှာလိုက် lower bound of a ကဘယ်လောက်ဖြစ်မလဲ lower bound of a က 7.40 minus 1 by 2ဆို 7.35 cm square ဟောဒါဆိုလို့ကျင်ဆရာတို့အခုရှာခိုင်းတာဘာလဲဆိုတော့ဒီ upper bound of radius upper bound of radius ဆိုဆရာဘယ်လိုလုပ်ရမလဲ upper bound of radius အဲ့တော့ upper bound of radius is equal to r is equal to square root of ဆရာက upper bound of radius ဆိုချင် area ကိုလည်းဘာသုံးပြရမလဲတော့ upper bound သုံးပြအဲ့တော့ upper bound of area 7.45 divided by pi เนาะဒီကောင်ဆရာကခဏပေါင်းတဲ့နေလိုက်ရင်ဘယ်လောက်ရမလဲတော့အဲ့တော့ square root of 7.45 divided by pi က1.54 เนาะဆရာမှာ three significant figure ဆိုဆရာကယ်ကူလေတာထဲမှာတော့ဆရာဘယ်လောက်ရလဲဆိုဆရာ1.53993 တော်တော်အဲ့တော့ဆရာ three significant figure ယူတိုင်းတော့ဆရာဘယ်လောက်ယူမလဲ1.54ယူမယ်เนาะဒီမှာ 3SF အဲ့တော့ဆရာဒီမှာဒါဆိုသူရှာခိုင်းတာရပါတယ်ဒါပေမဲ့ဆရာမှာတခါတည်းဟိုဘာရှာလိုက်မယ် lower bound of radius ပါဆရာတန်းပြီးရှာကြည့်လိုက်မယ်เนาะဆရာမှာ lower bound မှာတခါရှာလိုက်အဲ့ lower bound of radius ဆိုလို့ရှိရင် area ကိုဆရာကဘာသွားမလဲတော့ lower bound သုံးပြရအဲ့တော့ lower bound of area ဘယ်လောက်လဲတော့ 7.35 အဲ့တော့ဒီမှာ 7.35 ထည့်လိုက် 7.35 by pi ဟောဒီကောင်လည်းဆရာကခဏပေါင်းစပ်နေလိုက်ရင်ဘယ်လောက်ရမလဲတော့ 1.529567 တော်တော်တော်ရတယ်နော်အဲ့တော့ three significant figure တော့ 1.53 3SF နော်ဒီကောင်းကြဆရာက lower bound of radius အဲ့တော့နောက်ထပ်မေးခွန်းကိုကြည့်မယ်နောက်ထပ်မေးခွန်းဆရာတို့ upper bound of radius ရှာပြီးွားပြီနောက်တစ်ခါကျ lower bound of the second front ကိုလည်းရှာခိုင်းတယ်နော်အဲ့တော့ lower bound of second front ဆိုဆရာကဒီ circle ရဲ့ second front ကဘာလဲဆိုတော့ c is equal to 2 pi r အဲ့တော့ lower bound of second front ကိုလိုချင်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆရာက lower bound of c အဲ့ lower bound of second front ကိုလိုချင်ဆရာကဒီ radius ကဘာသုံးပြရမလဲတော့ lower bound သုံးပြရမှာเนาะအဲ့တော့ lower bound of radius ကဆရာဒီမှာခုနရှာတာရှိ 1.53 အဲ့တော့ဆရာကဒီမှာ r ညာမှာဘာသုံးပြရမလဲတော့ lower bound သုံးပြရအဲ့တော့2အမြောက် pi အမြောက် 1.53 ဒီညာမှာလည်းဆရာက2ကို calculator နေကြည့်လိုက် calculator နေကြည့်လိုက်ရင် 9.61327 တော်တော်တော်ဒါပေမဲ့ဆရာတို့ဘယ်လောက်ယူခိုင်းလဲဆိုတော့ 3SF ဆိုတော့9.6 1 ပါလေ